ဒီကနေ့ဖတ်ပြပေးမဲ့ပုံမြင်လေးကတော့စေတနာဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်။ဂျွာဒီယာမှာမောင်လာနဲ့မောင်မြဆိုတဲ့တငယ်ချင်းနှစ်ယောက်ရှိတယ်။ဒီနေ့မှာသူတို့ဟာယူအန်နဲ့အလွန်ဝေးကွာတဲ့တောအုပ်ထဲကိုထင်းရှာဖို့ရိတ်ခါရီယူဆောင်ပြီးတွားကြတယ်။မောင်လာနဲ့မောင်မြတို့နှစ်ယောက်ဟာတောအုပ်ကိုတွားရင်ရန်ခီတနေရာရောက်မှဂျဲဒစီကိုတွေးလိုက်ရတဲ့။လဲပေါ်မှာပါလာတဲ့ဖိုးကြီးကမောင်လာနဲ့မောင်မြကိုတွေးတော့အကူနီတောင်းတာပေါ့ကွယ်။ဒူနေတော့အဖိုးကိုကူညီပါကွယ်။အဖိုးတွားမဲ့လဲလန်းပေါ်မှာတစ်ပင်ကြီးလဲနေတာမို့ဆက်သွားလို့မရတဲ့အခက်ခဲတွေ့နေလို့ပါ။အဲ့လိုအဖိုးကြီးကပြောတော့မောင်လာကမောင်မြအဖိုးကြီးတွားမဲ့လဲလန်းမှာတစ်ပင်ကြီးလဲနေတာအမှန်ပဲ။တို့ကူညီကြရအောင်လို့ပြောလိုက်တဲ့။အဲ့ဒီခါမောင်မြကတို့ထင်းရှာဖို့လာကြတာမဟုတ်လား။အဖိုးကြီးကိုကူညီနေရင်မူးချုပ်သွားမှတေးကြတယ်။မောင်မြစကားကိုကြားတော့အဖိုးကြီးကပြောတာပေါ့ကွယ်။တစ်ပင်ကြီးလဲနေလို့ကူညီရင်ဒူလေးတို့သွားမဲ့တောအုပ်ကိုအဖိုးလဲနေလိုက်ပို့ပါမယ်ကွယ်။အဲ့လိုပြောပေမဲ့မောင်မြကနားမဝင်ပဲဖြစ်နေတာပေါ့။ငါတော့မကူညီနိုင်ဘူးမောင်လာရဲ့။မင်းကူညီချင်းရင်ကူညီငါတော့မုံမချုပ်ခင်တောအုပ်ကိုရောက်အောင်သွားမယ်။မောင်မြကပြောဆိုပြီးထင်းရှာမဲ့တောအုပ်စီကိုသွားတာပေါ့။မောင်လာကတော့အဖိုးကြီးသွားမဲ့လဲလန်းပေါ်မှာလဲနေတဲ့တစ်ပင်ကြီးကိုပါလာတဲ့ထင်းခုတ်တာနဲ့ရှင်းနေတော့တာပေါ့ကွယ်။အဲ့လိုနဲ့ပဲနေတော်ဆောင်းသွားတယ်။ဒါပေမဲ့မောင်လာကဇွဲလုံးလာမလျှော့ပဲလဲနေတဲ့တစ်ပင်ကြီးကိုအများဆုံးခုတ်ထွင်းရှင်းနေတဲ့။မောင်လာကိုအဖိုးကြီးကလူလေအဖိုးတွားဖို့အတွက်ကူညီနေရတာပင်ပန်းနေပြီလားလို့မေးလိုက်တယ်။ဒီတော့မောင်လာကအဖိုးကိုခုလိုကူညီခွင့်ရတာကြင်ဝမ်းသာပါတယ်။ကျွန်တော်မပင်ပန်းပါဘူး။အဖိုးကတက်ချီနေလို့လန်ခီမှာလဲနဲ့တွားမှာအဆင်ပြေမှာပါ။မောင်လာကပြောပြီးတစ်ပင်ကြီးကိုခုတ်ထွင်းရှင်းလင်းလို့ပြီးသွားတာပေါ့။ဒီတော့မောင်လာကိုအဖိုးကြီးကပါလာတဲ့စားစရာတွေကိုကျွေးတဲ့။ဒါပေမဲ့မောင်လာကအဖိုးကျွေးတဲ့စားစရာတွေကျွန်တော်မစားလို့ပါ။ကျွန်တော်စားဖို့ရိတ်ခါပါပါတယ်။ဖိုးတွားမဲ့လန်ခီမှာစားဖို့ယူသွားပါလို့ပြောလိုက်ပါတယ်။အဲ့ဒီတော့အဖိုးကြီးလဲလန်းပေါ်မှာတစ်ပင်ကြီးရှင်းသွားလို့ခီးကိုဆက်သွားတော့တာပေါ့ကွယ်။မောင်လာလဲပါလာတဲ့ရိတ်ခါထုတ်ကိုဖြေပြီးအရင်ဆုံးတောဆောက်နှက်ကိုတိုင်တယ်ပြီးမှစားလိုက်တယ်။စားလို့ပြီးတဲ့ချိန်မှာတော့မူးချုပ်သွားတာမို့ထင်းရှာမဲ့တောကိုမသွားနိုင်တော့ဘူး။ခုတ်ထွင်းရှင်းလင်းထားတဲ့တစ်ပင်ကြီးဘေးမှာအိပ်ပျော်သွားတယ်။မောင်လာအိယာကနိုးတော့သူထင်းခုတ်မဲ့တောအုပ်ထဲကိုရောက်နေတာကိုတွေးလိုက်ရတယ်။မောင်လာလည်းသူ့ဖြစ်ကိုနားမလည်နိုင်အောင်ဖြစ်နေတာပေါ့။မောင်လာလည်းတောအုပ်ထဲရောက်တော့တငယ်ချင်းဖြစ်တဲ့မောင်မြတ်ကိုတရိယာပြီးတောအုပ်အနှံ့ရှာတာပေါ့ကွယ်။တနေရာရောက်မှမောင်မြတ်ကိုမတွေ့ပဲထင်းခုတ်တာကိုသာတွေ့ရလို့စိုးရိမ်သွားတယ်။ဒီတောအုပ်ထဲမှာအသားစားတဲ့တရိစံတွေရှိနေတယ်လေ။မောင်လာလည်းမောင်မြတ်ကိုရှာရဲကြောက်ထဲကအကူနီတောင်းတန်ကိုကြားလို့ကြည့်လိုက်တော့မောင်မြတ်ဖြစ်နေတဲ့။မောင်မြတ်ကိုတွေ့လိုက်ရလို့ဝမ်းသာသွားတယ်။မောင်လာကကြောက်ထဲကျနေတဲ့မောင်မြတ်ကိုကဲတင်လိုက်ရတာပေါ့။အဲ့ဒီတော့မောင်မြတ်ကသူ့ဖြစ်ကိုပြောပြတယ်။သူတောအုပ်ထဲကိုရောက်ပြီးထင်းရှာနေတော့ဂျာတိတစ်ကောင်ရောက်လာပြီးရံမူလို့ခုခံရင်ကြောက်ထဲကိုကြခဲ့တဲ့ကြောင်ပြောပြတာပေါ့။မောင်လာနဲ့မောင်မြတ်လည်းတောထဲမှာထင်းရှာပြီးရွာကိုပြန်လာခဲ့ကြတယ်။မောင်လာနဲ့မောင်မြတ်တို့ရွာကိုပြန်ရောက်တော့နေထိုင်မကောင်းတဲ့မောင်မြမိခင်ကြီးကိုစေကုသပေးနေတဲ့အဖိုးကြီးကိုတွေ့ရတော့အံ့ဩသွားကြတာပေါ့။မောင်မြမိခင်ကြီးနေမကောင်းလို့စေကုပေးနေတဲ့အဖိုးကြီးကတော့မောင်လာနဲ့မောင်မြတို့ထင်းရှာသွားရင်လမ်းမှာတစ်ပင်ကြီးလဲနေလို့အကူနီတောင်းခဲ့တဲ့အဖိုးကြီးဖြစ်နေတာပေါ့။အဖိုးကြီးကမောင်လာကိုတွေ့လိုက်ရလို့ဝမ်းသာသွားပြီးပြောတာပေါ့ကွယ်။အဖိုးသွားမဲ့လမ်းခီးမှာလူလေးကူညီခဲလို့လူနာအသက်ကိုအချိန်မီကုသပေးနိုင်တာမို့အသက်ချမ်းသာမှုရတာအမှန်ပဲလူလေးသားမကူညီခဲ့ရင်လူနာအသက်ကိုအဖိုးကယ်နိုင်မှာမဟုတ်ဘူးလို့ပြောလိုက်တဲ့မောင်မြလည်းအဖိုးကြီးစကားကိုကြားတော့အံ့ဩသွားတာပေါ့မောင်လာကအဖိုးကြီးကိုမေးလိုက်တယ်အဖိုးကျွန်တော်အိပ်ပျော်သွားပြီးနိုးလာတော့ထင်းခုံးမဲ့တောအုပ်ထက်ကိုဘလို့ရောက်နေလဲအဖိုးသိရင်ပြောပြပါဆိုပြီးတော့မေးလိုက်တဲ့မောင်လာစကားကိုကြားတော့အဖိုးကြီးကလူလေးကသူတစ်ပါးပေါ်စိတ်စေတနာကောင်းအမြဲတမ်းထားပြီးကူညီခဲ့တာမဟုတ်လားဒါကြောင့်တောဆောက်နှံတောင်ဆောက်နှံတွေကလူလေးကိုပြန်ပြီးကူညီခဲ့ကြတာပေါ့လို့ပြောလိုက်တဲ့မောင်မြလည်းမောင်လာကူညီခဲ့တော့တာသူမိခင်ကြီးကိုယခုလိုချိန်မီစေကူတာနိုင်ပြီးအသက်ချမ်းသာဖွင့်ရတာကိုသိသွားတာပေါ့
ပြီးတော့မောင်လာကိုကျေးဇူးတင်စကားပြောပြီးအဖိုးကိုလည်းတောင်းပန်တာပေါ့အဖိုးကြီးကမောင်မြကိုစုံမတဲ့လူလေသူတစ်ပါးပေါ်အမြဲတမ်းစိတ်စေတနာကောင်းတဲ့ကူညီပါကွယ်ဒီနေ့မှမိမိရဲ့စေတနာကံကပြန်ပြီးအကျိုးပေးတတ်တဲ့ကွယ်အဖိုးကြီးကအဲ့လိုပြောပြီးမောင်လာကိုလွတ်ကန်စားတော့ဖို့အတပြာလက်ဆောင်ပေးလိုက်တဲ့ဒါပေမဲ့မောင်လာကသူတယောက်တည်းမယူပဲတငယ်ချင်းဖြစ်တဲ့မောင်မြကိုဖွဲဝေပြီးပေးလိုက်တဲ့မောင်မြလည်းသူတစ်ပါးပေါ်မကူညီခဲလို့သူ့ဖြစ်ကိုနောင်တရသွားတာပေါ့ကွယ်ပုံမြင်လေးကတော့ဒီလောက်ပါပဲကွယ်မိတ်ဆွေတငယ်ချင်းတို့လည်းသူတစ်ပါးကိုစိတ်စေတနာကောင်းဖြင့်ကူညီကြပါနော်ဒီပုံမြင်လေးကိုလည်းတခြားသူတွေနားထောင်လို့ရအောင် like and share လုပ်ပေးကြပါဦးနော်နောက်ထပ်ပုံမြင်လေးတွေ movie recap လေးတွေနဲ့သတင်းတူတချို့ကိုနားဆင်ဖို့ရကျွန်တော်ရဲ့ Facebook နဲ့ YouTube channel ကို follow နဲ့ subscribe လုပ်ထားကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်